မင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ကွန်ပျူတာမှာဘာသာမှမလိုဘဲနဲ့ကျွန်တော်တို့တန်ရှင်းလုပ်နည်းကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့တန်ရှင်းလုပ်နည်းကျွန်တော်တို့နီလန်း9ခုနဲ့ကျွန်တော်တန်ရှင်းလုပ်ပြပေးသွားမှာဖြစ်ပါတယ်မိမိကွန်ပျူတာမှာသုံးရတာနည်းငယ်လေးလာရလို့ထင်တယ်ဆိုရင်ကျွန်တော်ပြောတဲ့နီလန်း9ခုနဲ့တန်ရှင်းလုပ်ကြည့်ပါအဆင်ပြေသွားပါလိမ့်မယ်ပထမတစ်နည်းကတော့ကျွန်တော်တို့ keyboard က window ရဲ့ R ရဲ့နေလိုက်မယ်နော်window R နေလိုက်ရင်ကျွန်တော်တို့ဒီမှာ tab ဆိုတာရှိတယ်နော် TEMP tab နော် TEMP tab နော်မြင်လားမသိဘူးနော်အဲလိုရိုက်ထည့်လိုက်ပါပြီးရင်ကျွန်တော်ဒီမှာ okay ပေးလိုက်ပါဒီမှာနော်ဒါရမလိုအပ်တဲ့ file တွေပေါ့နော်အဲဒါကိုကျွန်တော်တို့ပြောမှဆိုကျွန်တော်တို့ data C ရဲ့မလိုအပ်တဲ့ file တွေပေါ့နော်အဲဒါကိုကျွန်တော်တို့ဖြတ်မယ်မှာ66 item ရှိရနော်သူ့ရဲ့ site ကကျွန်တော်တို့ဒီမှာ right click ထောက်လိုက်မယ် select all ပေးပြီးတော့ဒီမှာ property တွေကိုကြည့်လိုက်မယ်သူ့ရဲ့ site က630 KB ရှိရနော်ကျွန်တော်အဲ့ဒါလေးကို select all ပေးမယ် control A နေမယ်နော် select all control A နေမယ်ပြီးရင်ကျွန်တော်တို့ delete နေမယ် delete နေလိုက်မယ်ဆိုကျွန်တော်ဒီမှာ recycle bin နဲ့ကိုရောက်သွားမယ်နော် recycle bin နဲ့ကိုရောက်အဲ့တော့ကျွန်တော်တို့ဒါတွေကမလိုအပ်တဲ့ file တွေဖြစ်တဲ့အတွက်ကျွန်တော်တို့ delete မနေဘူး share ရဲ့ delete ရဲ့တွဲနေမယ်အဲဆိုကျွန်တော်တို့ recycle bin နဲ့ကိုမရောက်တော့နော်ဒါကြောင့် delete နေလိုက်မယ်ဆိုကျွန်တော် recycle bin နဲ့မှာကျွန်တော်တို့တက်ပြီးဖြတ်နေတာနှစ်ခါဖြတ်ဖြစ်နေမယ်အဲ့တော့ကျွန်တော်တို့ control နေပဲပြီးရင် share ရဲ့ delete ရဲ့နေလိုက်မယ်ဆိုရင်ပြီးရင်ကျွန်တော် yes ပေးလိုက်မယ်နော်အခုပြတ်သွားပြီအဲဆိုရင်ကျွန်တော်တို့ဒီမှာ select ပြီးတော့ဒီမှာ skip ထည့်နေလိုက်မယ်ခဏလေးစောင့်မယ်အဲဆိုရပြီနော်အခုဒီနှစ်ခုကတော့ကျွန်တော်တို့ window မှာနောက်ကွယ်မှာလုံးနေရပါတော့ဒီရတဲ့အကုန်မပြတ်လဲကိစ္စမရှိဘူးနော်အကုန်တော့ဖြတ်လို့ရမှာမဟုတ်ဘူးနော်အဲ့အတွက်ထားလိုက်မယ်ကျွန်တော်တို့ပိတ်လိုက်မယ်နောက်တစ်နည်းကတော့ကျွန်တော်ပထမတစ်နည်းပြီးပါပြီနောက်တစ်ခုကတော့ကျွန်တော်တို့window R ကိုခေါ်လိုက်မယ်နော်ဒါတွေအကုန်ဖြတ်ပြရမှာကျွန်တော်ညီလန်းပြောရမယ်လေဒါတွေကအခုကွန်ပျူတာလေးနေလို့ထင်ကျွန်တော်ပြောညီလန်းပုံစံ5ခုနဲ့ပဲเนาะကျွန်တော်ဖြတ်မယ်เนาะအဲ့ဒါမှဒါဟိုကွန်ပျူတာပို့ပြီးတော့မူလတစ်ဆိုင်အနေငယ်သုံးလို့ပို့ပြီးတော့အဆင်ပြေသွားတာကိုတွေ့ရလိမ့်မယ်เนาะကျွန်တော်နောက်တစ်ခုကတော့ကျွန်တော်တို့percent တန်ပေါ့เนาะpercent တန်ဆိုဒီမှာရာခိုင်နှုန်းနေပဲကျွန်တော်ခေါ်ရရှိရတဲ့ပေါ်လာပဲမရှိသေးတဲ့လူတွေကျွန်တော်တို့မှာရာခိုင်နှုန်းနေမယ်ပြီးရင်ကျွန်တော် tab ကိုနေမယ်ပြီးရင်ရာခိုင်နှုန်းကိုတက်နေမယ်เนาะအဲဆိုရင်ပြီးရင်ကျွန်တော်တို့ okay ပေးလိုက်မယ်ဒီမှာမလိုအပ်တဲ့ file တွေရှိသေးတယ်เนาะဒီမှာ146အားလုံးเนาะသူ့ရဲ့ site ကိုကြည့်မယ် control နေပြီးတော့ right click နေမယ်ပြီးရင်ကျွန်တော် property ကိုထောက်လိုက်မယ်သူ့ရဲ့ site နဲ့များရเนาะ152 MB အောင်เนาะကျွန်တော်မလိုအပ်တဲ့ file တွေကျွန်တော်ဖြတ်မယ်เนาะကိုတွေ့နေမယ်ပုံစံတိုင်း shift delete နေမယ်ပြီးရင် yes ပေးလိုက်မယ်သူဖြတ်နေပြီเนาะကျွန်တော်တို့ step ပေးမယ် skip ကိုနှိပ်လိုက်မယ်ရပြီเนาะဒါတွေကတော့ဖြတ်လို့မရတော့ဘူးအဲ့တော့ကျွန်တော် cancel နေလိုက်မယ်เนาะအဲဆိုရင်ကျွန်တော်တို့ရောသွားပြီเนาะဒါတွေကနောက်ကွယ်မှာလုံးလေးအတွက်ဖြတ်လို့မရဘူးเนาะရတယ်ကိစ္စမရှိဘူးသူကတော့အကုန်လုံးတော့ဖြတ်လို့ရမှာမဟုတ်เนาะအဲဆိုရင်ကျွန်တော်တို့ပေးလိုက်တော့မယ်နောက်ထပ်တစ်နည်းကတော့ကျွန်တော်တို့ window R ပဲပြန်ခေါ်မယ် run ပေါက်ခေါ်လိုက်မှာနော် window R ကျွန်တော်တို့ refresh တက်ပေါ့နော် PREFETCH နော်နော်ဒီမှာနော် refresh test နော်ဒါလေးကိုမှတ်ထားပါနော်ပြီးရင်ကျွန်တော်တို့ okay ကိုပေးမယ်ဒီမှာလည်း149 file เนาะ149 file ရှိရယ်ကျွန်တော်ဆက်လက်ပြီးပဲကျွန်တော်တို့သူ့ရဲ့ site ကိုကြည့်မယ်15တနမှာခွန်ရှိရယ်เนาะ okay ကျွန်တော်ဒါကိုလည်းဖြတ်မယ် control နေမယ် shift delete ပြီးရင် yes ကိုပေးလိုက်မယ်ပြီးရင် select မှတ်မယ် skip ရပြီเนาะဒါတော့ဖြတ်လို့မရဘူးထားလိုက်မယ်ပေးလိုက်မယ်နောက်တစ်နည်းကတော့ကျွန်တော်တို့window အောင်ခေါ်လိုက်မယ် clear mg အောင်เนาะ clear
clean MGR เนาะဒါတော့ကျွန်တော်တို့ data D ရဲ့ data D ပဲဖြစ်ဖြစ် data C ပဲဖြစ်ဖြစ် D ရဲ့နဲ့အကုန်လမ်းဖြတ်လို့ရတယ်เนาะကျွန်တော်တစ်ချက်ပြရမယ် okay ပြီးလိုက်မယ်ကျွန်တော်ဘာကိုဖြတ်မလဲ data D ကိုဖြတ်မလား data ကျွန်တော်တို့က data set ပေါ့နော်၃ခုရှိရယ်ပုံမှန်ဖြစ်ကျွန်တော်တို့ data file တွေမလိုအပ်တဲ့ file တွေ file အမှတ်တွေပေါ့နော်အဲ့အများဆုံးကကျွန်တော်တို့ data C ထဲမှာရှိရ Windows program တွေရှိရကျွန်တော်တို့ data C ထဲမှာပဲရှိရ data D ထဲမှာဆိုကိုသိမ်းထားတဲ့ video file တွေပါတယ်တခြားပုံတွေပေါ့နော်တခြား file တွေပြတ်သွားနိုင်တယ်အဲ့ဒါတခြား file တွေကျွန်တော်တို့ဒီဖြတ်ချင်တဲ့ file တွေရှိရတယ်ရတယ် data D ထဲမှာဖြတ်လို့ရတယ်เนาะပုံမှန်ဖြစ်ကျွန်တော်တို့မလိုအပ်တဲ့ file တွေကတော့data C ထဲမှာရှိရများတယ်เนาะအဲ့တော့ကျွန်တော် data C ကိုပဲဖြတ်မယ် okay ပေးလိုက်မယ်သူတို့မှာတော့ scan လုပ်နေเนาะဟာသူ scan လုပ်နေတယ်ခဏလေးဆောင်လိုက်နော် okay ဟာကြာလာပြီဒီမှာမလိုအပ်တဲ့ file တွေကိုကျွန်တော်ဒီမှာဆက်လက်မှတ်ပြီးတော့ကျွန်တော်ဖြတ်လို့ရတယ်နော်ကျွန်တော်ဟောကိုလည်းသွားလိုက်မယ်ဒီမှာ download file ကျွန်တော် download တဲ့ file တွေ189ရှိပြီနော်ကျွန်တော် download တဲ့ file တွေ download တဲ့ file တွေကဥပမာကျွန်တော်ဒီမှာနော်ကျွန်တော် download တဲ့ file တွေcopy မကူရသေးဘူးเนาะကျွန်တော် download file ထဲမှာရှိနေဆိုရင်ဒီမှာပြပြီမယ်เนาะတကယ်လို့ဒါကိုဖြတ်မယ်ဆိုရင်တစ်ချက်တည်းထားဖို့လိုပါတယ်ကျွန်တော် download တဲ့ဟာတွေကကျွန်တော်တို့ပြန်ယူသုံးချင်တာလားပြန်ယူသုံးချင်တဲ့ဟာတွေရှိလားဆိုတစ်ချက်ပြန်ကြည့်ပြပါပြန်ယူသုံးတော့ဘူးရတယ်ဖြတ်တော့မယ်ဆိုရင်ဒီမှာတစ်ခါလေးတန်းဖြတ်လို့ရတယ်เนาะကျွန်တော်ဒီမှာပြန်ကြည့်စရာလေးရှိရတော့ကျွန်တော် select ဖြုတ်လိုက်မယ်မ recycle bin เนาะကျွန်တော် recycle ဒီမှာဘာမှမရှိတဲ့အတွက်ကျွန်မ0 file လို့ပြထားတယ် recycle bin လည်းဒီမှာတစ်ခါလေးဖြတ်လို့ရတယ်ဒီမှာ temporary file ဆိုတာเนาะသူအမိုက်တွေပေါ့เนาะမလိုအပ်တဲ့ file တွေ 6.82 ရှိရဲဒီမှာ tab နေ file တွေရှိရတာဖြတ်လို့ရတယ်เนาะတခြားမလိုအပ်တဲ့ file တွေလည်းကျွန်တော်တို့ဖြတ်လို့ရတယ်ပေါ့เนาะဒီထဲကနေပြီးတော့တစ်ခါလေး select ပေးပြီးတော့ဖြတ်လို့ရတယ်เนาะ okay သူရဲ့ default တိုင်းပဲကျွန်တော်ဖြတ်လိုက်မယ်မလိုအပ်တဲ့ဟာတွေကိုပြန်ဖြုတ်ချထားလို့ရတယ်เนาะကိုဖြတ်ချင်တဲ့ဟာတွေဒီမှာတစ်ခါလေးဖြတ်လို့ရတယ်เนาะနော်အဲ့ဒါကျွန်တော်ဒီမှာ okay ပေးလိုက်မယ်ရတယ် delete file သူဖြတ်နေပြီเนาะ okay အဲ့ဒါပြီးပါပြီကျွန်တော်၄မျိုးရှိပါပြီเนาะကျွန်တော်ပြောတာဟုတ်ကဲ့ပါကျွန်တော်နောက်ဆုံးပြပြချင်တာကတော့ကျွန်တော် reset ပေါ့နော် reset ဆိုတာအားလုံးသိပြီးသားလည်းဖြစ်မှာပါကျွန်တော်တို့ဖုန်းထဲမှာလည်းမြင်ဦးမှထင်ပါတယ်ကျွန်တော်တို့ဒီနေ့သုံးခဲ့တဲ့ file တွေမနေ့ကသုံးခဲ့တဲ့ file တွေကျွန်တော်တို့သုံးခဲ့တဲ့ file တွေfile တွေအများစုကကျွန်တော် reset ထဲမှာပေါ်နေအောင်ကျွန်တော်တွေ့ရမယ်ကျွန်တော် reset ကိုခေါ်လိုက်မယ် window R ပဲနှိပ်လိုက်မယ်ထုံးစံတိုင်း run bar ကိုခေါ်လိုက်မယ်ပြီးကျွန်တော် reset RECEND reset ပေါ့နော် RECEND reset ပေါ့နော်reset ကိုခေါ်လိုက်မယ်ပြီးကျွန်တော် okay ပေးလိုက်မယ်ကျွန်တော်ဒီနေ့သုံးထားတာတော့ကျွန်တော် data D တွေမှာပဲရှိရနော်တစ်ခုပဲရှိရပုံမှန်တော့ဆိုကျွန်တော်အများကြီးပေါ်နေမှာကျွန်တော်နော်ဒီနေ့သုံးထားရုံးတွေမှာလုံးလုံးတဲ့လူပါဆိုကျွန်တော်ဒီနေ့အသုံးပြုတဲ့ file တွေအများကြီးပဲနော်တနေ့တော့အသုံးပြုတဲ့ file တွေအများကြီးပဲအဲ့ဒီတော့ကျွန်တော်တို့ဒီမှာ file တွေအများကြီးဖြစ်နေတယ်ပဲသူက file 1 KB 1 KB ရှိရနော်file တွေများသွားပြီဆိုရင်1 KB တွေများသွားရင်တော့ကျွန်တော်တို့ file တွေကအနည်းငယ်နေရာယူနေအောင်တွေ့ရမယ်နော်အနေနဲ့နေရာယူနေအောင်တွေ့ရမှာဖြစ်တဲ့အတွက်ကျွန်တော် reset နေရာလဲရှင်းပြဖို့လိုအပ်တယ်ပေါ့နော် okay ကျွန်တော်ကဒီနေ့သုံးတာတစ်ခုပဲရှိသေးတယ်ဖြစ်တဲ့အတွက်ဒါတော့တစ်ခုပဲရှိသေးတယ်ကျွန်တော်တို့ပုံမှန်ဆိုအများကြီးဖြစ်နေလိမ့်မယ်နော်ကျွန်တော်တို့ဒီနေ့သုံးတာဒီနေ့မဖြတ်ဘူးနောက်နေ့ကူရမယ်ဆိုတော့နောက်နေ့မနေ့ကဟာတွေလည်းဒီထဲမှာရှိနေတယ်အများကြီးဖြစ်နေတယ်အဲ့တော့ကျွန်တော်တို့ထုံးစံတိုင်း control A ပဲပေးလိုက်မယ်နော်ဒီမှာအများကြီးရှိရပဲသဘောထားလိုက်မယ် control A ပေးလိုက်မယ်ပြီးရှစ်တလီနေလိုက်မယ်နော်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ပြပေးသွားတာကျွန်တော်ကွန်ပျူတာကိုဘာဆောင်းမှမလုပ်ဘဲနဲ့တန်ရှင်းလုံနည်း၅မျိုးကိုကျွန်တော်ပြပေးသွားတာဖြစ်ပါတယ်မိမိကွန်ပျူတာမှာလုံးဝတာအနေငယ်၄နေရာလို့ထင်တယ် performance သိပြီးတော့အဆင်ပြေဘူးသုံးရတာအဆင်ပြေဘူးလို့ထင်တယ်ဆိုရင်ကျွန်တော်တို့ဒီနေ့ဒီကျွန်တော်ပြသွားတဲ့ပုံစံ၅မျိုးနဲ့ပဲ၅မျိုးလုံးသုံးပြီးပါနော်အခုပဲသုံးရင်ကျွန်တော်ဥမာတန့်နေအောင်ဖြတ်မယ်ဆိုရင် percent တန့်တဲ့ဟာတွေကျန်နေဦးမယ်အဲ့တော့ကျွန်တော်ပြောတဲ့၅မျိုးလုံးနဲ့ဖြတ်ပါနော်အဆင်ပြေသွားပါလိမ့်မယ်နော်ဟုတ်ကဲ့ပါဒါကတော့ကျွန်တော်
ကွန်ပျူတာအခြေခံတန်ရှင်းလုပ်နေပေါ့နော်ဘာဆိုမှမလိုပဲတန်ရှင်းလုပ်တဲ့နည်းလမ်းတွေကိုကျွန်တော်ပြပြသွားတာဖြစ်ပါတယ်โอเคနောက်တဲ့သင်ခန်းစာတွေကျွန်တော်အသစ်တင်တိုင်းသိရဖို့ကျွန်တော် YouTube channel လေးကိုလည်းကျွန်တော်တို့ subscribe ပဲလုပ်ထားနိုင်ပါတယ်အဲ့ဒါမှသာမိမိရဲ့ဖုန်းဝယ်ဖြစ်ဖြစ်ကျွန်တော်ကွန်ပျူတာဝယ်ဖြစ်ဖြစ် internet ဖွင့်လိုက်ရင်ကျွန်တော်အခုသင်ခန်းစာအသစ်တင်တိုင်းမှာnotification တွေအချက်ပြပေးနေမှာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ